ကိုနေဖြူနယ်ကလည်း one of the hero ပဲမြန်မာမင်းသားရဲ့မှာလေ one of the hero မှာတတူကြကြ hero ဆိုတော့သူနဲ့လည်းရိုက်ဘူးကျင်တာပေါ့နော်ရိုက်ဘူးကျင်ကိုနေဖြူနယ်ကလည်းကို့ဒီနေရာလေးကိုညီမလေးကိုပဲမြင်ပြီးတော့လာခွဲဆွေးချင်မှာချိန်တက်တာအဲအဲ့လိုမျိုးအမှုပြရှင်လေးချိန်တက်မှုကြီးကိုဒီနေရာမှာညီမလေးပဲဖြစ်မယ်ဆိုအဲ့လိုမျိုးပြောလိုက်လို့ရှင်အဲအရင်ကပြောသွားပြီးတော့လေကြိုက်မယ်တေးချာလေးအဲ့လိုရိုက်ရတာကိုနေဖြူနယ်နဲ့အတွဲဆက်ဘယ်လိုမြင်ဒီလိုလေးမြင်ရမှာပေါ့ပြောမယ်အတွဲဆက်လေးကဒီလိုလေးပဲပြင်နေတာပေါ့နော်ဒါအပြင်တမောင်အတိုင်းပဲပေါ့นี่บ่าวเปลี่ยนมาแล้วดิโลปุ๋นเลยปุ๋นเลยกูตั๊กเนี่ยซีเจซีไล่ตาเว้ยอดิก็กูแลมินดามินดาเว้ยดิโลดาผิดตากูเนี่ยนู่นน่ะแฟนกูแทบปู่ม้ายเลยอืมดิอ่ะแยกชินนี่โบอเยมจูดิก็อเยชินอ่ะอเยจีแหละเอออะล่ะไอ้มาสกาเปียวว่ะเว้ยอเยตวยอเยตวยสว่าแท้ดิဥษาอเยชินอ่ะปู่เยจีแหละอ่ะเย็นน่ะจ้องตั๋วกูนู่นน่ะแฟนนี่อีเว้ยอเป็ดอืมอเป็ดอเป็ดไอ้มากูนู่นน่ะซีแฟนนี่ตั๋วอยู่อ่ะบ่เนาะဟုတ်ဒီလာတော်သားကဖျားသွားမယ်ဆိုတော့ကားမှာတော့တက်ကတော့ဒါမြို့ဘက်ချင်းပေါ့နော်မြို့သူအနေနဲ့လာတော်သားတွေကိုအထင်မကြီးတဲ့မြို့သူအနေနဲ့ရိုက်ထားတာဖြစ်ပါတယ်ကာရက်တာလေးကတော့လေတူတူခြားတော့မရှိဘူးဒီကားထဲမှာအဲယုံကြီးကားဆိုပေမဲ့အိုက်တင်ဆက်ဆက်ပြပြတော့မရှိပါဘူးအဓိကလာတော်သားတွေရဲ့အဲသူတို့ရဲ့ရိုးရာတိတ်လေးတွေကိုအခုခက်လူငယ်ရောပေါ့နော်ဒါဟိုအရင်ကလာတော်သားဆိုရင်ငယ်ရတဲ့သဘောကျခဲ့ရတဲ့သူတို့ရဲ့စကလုံးလေးတွေ plot လေးတွေအကုန်လုံးကအရင်ကြိုက်ခဲ့ရတဲ့အစားတင်နေအောင်ဒီအပိုင်းဆိုအရင်တင်နေတယ်ဆိုတော့ခန်းစားချက်လေးဖြစ်ခဲ့တဲ့ဒီငကြီးမှုလေးကိုအခုခေတ်လူငယ်လေးကလေးတွေကအစာသိအောင်လို့လက်ဆင့်ကမ်းတဲ့သဘောရောအဲဒီကာရှယ်လေးကိုပြန်ဖော်ထုတ်တဲ့သဘောရိုက်ထားဆိုတော့လေအဲ့မှာနှစ်လလေးနေပင်ရပြီတဲ့ကိုနေနေပြောတယ်မျိုးဆိုင်အနေနဲ့လှပင်ရပြီဆိုတော့အခု character လေးကအဲ့လိုလေးပါကိုနေနေနဲ့အတွဲဆက်ဘယ်လိုမြင်ရဒီလိုလေးမြင်ရမှာပေါ့ပြောမယ်အတွဲဆက်လေးကဒီလိုလေးပဲပြင်နေတာပေါ့နော်ဒါအပြင်တမောင်အတိုင်းပဲပေါ့အရေးကြီးရရကုန်းနာစခွေတော်ပါအရေးကြီးပြင်မာလဲကိုကအပုလေးကိုကြည့်နေကြဆိုတော့လို့ဆိုပြီးတော့နောက်ပြီးပြေးလိုက်တာအပေါ့အဓိကတော့ကိုနေလူနိုင်ကသူ့ကားရဲ့ဆိုစမ်းတယ်လေစမ်းတယ်သူချာချာပေါ့နော်အဲ့တရုတ်ဆောင်နေအနေနဲ့လဲပုံမှန်နဲ့ကွဲထွက်တဲ့ character လေးတခါကျရင်လဲရိုက်ချင်တယ်သူစမ်းကားလေးရိုက်ချင်တယ်ဆိုရဲချင်းမှာဒီကားမှာတော့မြေချိုးမိုးပြန်နေတော့မပါဘူးအဲ့အမျိုးလဲရိုက်ချင်တယ်ကိုကြီးလို့ပြောထားသေးရဲ့ဘဝမှာရိုက်ခူးချင်တာလေနော်အဲ့လိုမြေချိုးမိုးပြန်တရုတ်တိုင်းကားလေးဆိုအဲ့ကျိုးရစဲလက်ခူးချင်တာတော့အဲ့လိုလေးရိုက်ချင်တယ်လို့ပြောထားတယ်ဒီကမ်းမှာတော့အဲ့လိုမျိုးတော့မပါဘူး။မြေခွန်းကပြောစကလုံးကြီးအမြင့်ကြီးလေလုံးကြီးကြားရတာပေါ့။လာတော့သားတွေလေလုံးကြီးကြီးကြားပြီးအဲ့ဒါတွေအထင်မကြီးရတာမျိုးတွေပေါ့နော်။အဲ့လိုတွေတော့ကြားရတယ်။ကိုနေတူနိုင်လည်းတွေ့ရမယ်ဆိုတော့လက်ခံလိုက်တယ်မကြားဘူးနော်။ဟုတ်တယ်လက်ခံလိုက်တာ။စီနီယာအကြီးကြီးနဲ့ဒါဟိုငယ်တော့ဆိုရင်ဒါကမင်းသားကြီးမင်းသမီးကြီးကိုရဲနဲ့ဘေကျင်းကတွေ့ဖို့တော့မှဟိုအိမ်မက်ဆိုတာမမက်ခဲ့ဘူးလားလေနော်။ကိုနေတို့တို့အကုန်လုံးပေါ့ဟိုမင်းသားကြီးတွေဥမာဟိုတွေ့တို့လွင်မိုးတို့အဲလူမင်းတို့ပြည်တည်ဦးအဲ့အကုန်လုံးကလေအဲ့လိုပြောမလဲအိမ်မကြီးတစ်ခုလိုပဲလေနော်မင်းသားအနေနဲ့ကိုကပြည့်တတ်နေအားကြခဲ့ရတာလေအချိန်မှာတော့ဟိုကိုတိုင်းနေရတော့မစုံတော့ဘူးပေါ့နော်အမှဆိုရင်ဒီလူကြီးလူကောင်းကမှဆိုလို့ရှိရင်ကိုလွေမိုးနဲ့စုံတယ်ဒါပေမဲ့အစင်းထဲမှာလာမစုံတာအပြစ်မှာစုံရတဲ့ခါကျတငယ်ချင်းလူမျိုးဒီလိုပေါင်းလို့ရလိမ့်မယ်လို့မထင်တာဘူးပေါ့နော်အဲ့ငယ်လေးတို့နဲ့ကိုတီတို့နဲ့လည်းအဲ့လိုရိုက်ပြီးစုံတယ်ဒါတွေအိမ်မက်တွေဖြစ်လာခြင်းလားကိုနေထူးနိုင်ကလည်း one of the hero ပဲမြန်မာမင်းသားကြီးရဲ့မှာလေone of the hero မှာတတူကြကြ hero ဆိုတော့သူနဲ့လည်းရိုက်ဘူးကျင်တာပေါ့နော်ရိုက်ဘူးကျင်ကိုလူနဲ့လည်းကို့ဒီနေရာလေးကိုညီမလေးကိုပဲမြင်ပြီးတော့လာခွဲဆွေးချင်မှာချိန်တက်တာအဲအဲ့လိုမျိုးအမှုပြရှင်လေးချိန်တက်မှုကြီးကိုဒီနေရာမှာညီမလေးပဲဖြစ်မယ်ဆိုအဲ့လိုမျိုးပြောလိုက်လို့ရှင်အဲအရင်ကပြောသွားပြီးတော့လေကြိုက်မယ်တေးချာလေးအဲ့လိုရိုက်ရတာအကူကလည်းတော့ဘယ်လိုပြောမလဲတော့ကံမှုအားကောင်းတယ်အိတ်မပိဘူးအိတ်မပိဘူးလေလုံးတော့မပိဘူးဒါတော့သားတွေလေလုံးတော့မပိဘူးဒါပေမဲ့ကြွေသွားအဲကျေးပါခက်တယ်ခက်တယ်မမီဘူးသူကတော်တော်ကြက်ယူရတာစာကြက်တဲ့အချိန်မှာဝိုင်းကြက်ပေးတာတို့ပါတို့တော့လုံးဝအမှတ်တရပဲကိုကြီးစာကြက်နေတဲ့အချိန်မှာဘေးလူရတဲ့ခါကြက်လို့ရှင်စာရသွားတယ်သူကမရသေးဘူးအဲ့လိုပဲပေါ့နော်စာပိုက်ကြီးအရှိကြီးအဲ့လိုဖွင့်နှဲ့ပြီးရတာကြပြာပြန်ကြက်နေရသူတို့မျိုးတွေစာတွေပါတာပေါ့နော်အဲ့ခါကျစာကြက်တယ်စာဝိုင်းကြက်ပေးရတယ်ဘေးသားကလည်းအဲ့နားမှာထောက်ပေးရတယ်ကိုကဆရာမလို့ကိုကိုကိုပြောမယ်စကလုံးကိုကပြန်ထောက်ပေးရတယ်အဲ့လိုမျိုးလေးအမှတ်တရပါဟုတ်လာတော့သားအစ်စ်နဲ့တော့မကြုံဘူးဒီလာတော့သားအတူကတော့ကိုနေညူနာတော့ပြောတယ်တော်ချောအမှလည်းတွေ့ရဲ့ပြီးတော့ကယ်ရီဘေးဘွဲမှာမမရရတက်ဘေးနဲ့မှာစကားပြောရင်နန်းစတော့အဲ့လိုတောက်ချောပြောတတ်တာကိုပြီးရင်လည်းခွီနောက်နေတော့နင်းနဲ့ဇညွန်းရေးပါလားတဲ့အဲ့လိုပြောတယ်ဇညွန်းရေးပါလားတဲ့ပြောနေရအကုန်လုံးပါပေါ့နော်ဇညွန်းဆိုတော်တော်မိုက်မှာဟုတ်ဘူးလေအဲ့လိုစာနဲ့တော့ချရေးဆိုမသိတော့ဘူးလို့ပါစကအဲ့လိုနန်းစတော့ပြောနေဘေးနဲ့အတန်းလိုက်ကျွန်းတာလို့ပြောတယ်အဲ့ဒါကျွန်းတာလို့အဲ့မှာပါဝါပလော့ရအများကြီးပါတယ်ဆိုတော့အတန်းလိုက်ကျွန်းတာရတော့ရမယ်လို့အဲ့လိုမျိုးရေးဆိုမပြတ်တတ်ဘူးလို့ပါစကစိတ်လေးရှင်တော့ငါပြောချလိုက်တာလို့ဘာကလည်းမဖမ်းဘူးပြန်ပြောဆိုတယ်မပြောတတ်ဘူးတဲလားခွဲခဲ့တယ်လို့လို့မခွဲခဲ့တယ်လို့လို့ခွဲတယ်လို့လို့မခွဲတယ်လို့လို့လေးပေါ့နော်မမစားအောင်ပါဇက်ကပြောလိုက်ရင်ပေါ်သွားမှာဆိုလို့ခွဲတယ်လို့မခွဲတယ်လို့ဟမ် love thing love thing love thing ရှိရရှိရရှိရအလစ်တဲ့ပေါ့ပြောဦးလားချစ်ဒီလိုလေး love thing လေးလားချစ်
ဦးနေဒုနဲ့ဖလာတော့သားနဲ့ပတ်သက်တာတော့မကြည့်ဘူးအဲ့လိုစူပါဟီးရိုးတွေပဲကြည့်ဘူးလေမိဘကပြင်မာလက်ဒီလိုပုနေကိုတဖက်နဲ့စီးချင်စီးလိုက်တာပဲအဓိကခုလည်းမင်းသားမင်းသားပဲလေဒီလိုသာဖြစ်တာကိုနေဒုနဲ့ရဲ့ဖန်ကိုထက်ပုံများတယ်လေဒီကရက်ရှင်နေဖို့အရေးမကြီးဒီကအရေးချင်းကအရေးကြီးတယ်အဲ့ဒါအဲ့မှာစကားပြောပါပဲအရေးသွေးဆိုတာတည်းဒီဥစ္စာအရေးချင်းကပိုအရေးကြီးတယ်အာရေနံချောင်းသွားရင်ကိုနေဒုနဲ့ဖန်လေးကြီးပဲအပြစ်အပြစ်အဲ့မှာကိုနေဒုနဲ့ဆီဖန်လေးကြီးသွားယူရတာပေါ့နော်ဆန်အေးစပါပါဝါအစမ်းလေးပေါ့နော်အဲ့ရိုက်ရင်းနဲ့လည်းပြန်ပြောဖြစ်တာဘာလို့အဲ့ဟာရိုက်ဖြစ်ပါလဲဒီလိုမျိုးလေးတွေဖြစ်လာလဲလို့ဆိုတာလေးကလက်ွယ်ဇလန်းလေးတွေလည်းရှိတယ်အဲ့လိုဒီလက်ညိုးတွေကအရက်ထွက်တာဘာလို့ဆိုအဲ့ဟာဘာလို့အရက်ပြန်ထုတ်လိုက်ရလဲဆိုအကြောင်းရင်းကတသက်ရှိရဇနီးလည်းမအစားမပါဘူးတဲ့ဒီလက်ညိုးတွေကအရက်ထွက်ဖို့ဆိုတာတဲ့အဲ့မဲ့စိတ်နှစ်ခုကိုပြန်စက်တဲ့အချိန်မှာတဲ့ပြောလိုက်ရမယ်ပြောလိုက်ရက်ဆက်ရနောက်မှာဖုန်းကြီးရောက်သွားဖို့လားဖျားသွားဖို့လားမရှိနေတဲ့အချိန်မှာအရှိမအရက်တော့ခါဆိုတော့အဆင်မပြေဘူးဒီနှစ်ခုကိုသွားပြီဘလို့ဆက်လို့ဆက်မှာမသိရချင်မှာဒါနဲ့မှအရက်ပြန်ထုတ်တဲ့ဆင်းထည့်လိုက်တာပေါ့နော်အရက်ပြန်ထုတ်မှပြန်အဲ့ဆိုရင်တော့ဘာလို့မှမလဲဆိုတော့စူပါပါဝိုင်းရှောက်လုပ်နေကြဆိုတော့ကွာဇက်ကတဘာဝကြစရာအကြောင်းမလိုဘူးလေမလိုတော့ဒီအရက်ပြန်ထွက်သွားရင်ပြီးရောအဲ့တော့အရက်ကိုညိုကပြန်ထုတ်လိုက်တယ်အဲ့ပြန်ဖျားသွားလို့ရပြီစူပါပါဝိုင်းလိုချင်တာပေါ့အရက်အပြောနေတာခုပဲစူပါပါဝိုင်းရိုက်ချင်တယ်လို့ဘဝမှာတစ်ခါတော့ပေါ့နော်ဒီလိုတိုင်ကြတဲ့ခုခုဘာလို့ဖြစ်မှာလဲအမ်ပါပြပြအဲ့လိုခုကလည်းပြမှာပေါ်တော်တော်ဆိုတော့လေအဲ့ဒါပေါ်တော်တော်ဆိုအဲ့လိုအော်ဟွီဟွီရလုံနေကြဆိုတော့အဲ့အဲ့လို character အဲ့လိုမျိုးอ่ะဘယ်လိုပြောမလဲတက်ကြရလေးချွတ်ကြရတကယ်အမှန်ကိုလည်းချက်ကြသေးလားအဲ့လိုရိုက်တာလေဒီဟာလေပေါ်ကားလည်းမဟုတ်ဘူးကွာအပြစ်မှမမြင်နေကြဟာမျိုးနိုင်ငံခြားကားတွေဆိုလို့ရှိရင်တော့လေဟွီဟွီချွင်းချွတ်အောင်လုပ်ရင်လေဟာမိုက်ရပေါ့အဲ့မှာနိုင်ငံမှာလုပ်လို့ရှိရင်တော့ပေါ်ရပြောကြတာအဲ့တော့ဒါကလည်းထူးခြားရ character အဲ့လိုကားမျိုးကိုဆိုတိုက်တယ်အဲ့ရိုးတန်းကားကြည့်ရတဲ့ဆိုင်လေအဲ့လိုပါဝါပါတဲ့ကားကိုမှော်ပါတဲ့ကားအဲ့အဲ့မျိုးအရင်ကြိုက်တာမြင်နေမကြတဲ့ကားကြည့်ရပတ်စံပေးရတန်းလေလေးပေါ်ပြန်ကျင်တာအဲ့လိုလေးပေါ်ပြန်ကျင်တာအဲ့လိုလေးမင်းတို့ကမင်းသားနေရမင်းသမီးနေရဝင်ပြီးတော့ခန်းစားပြီးကြည့်ကြတာဟိုအဲ့နေရာမှာကိုခန်းစားနေကြနေရမဟုတ်ဘူးကွာအဲ့လိုဝင်ရရမလို့အခုမြေရှုံးကိုကန်ကျင်နေဆိုရင်တော့ဒါကြမှာလေသွားပြီးတော့မင်းရဲလာခဲ့ရဲရဲရဲလောက်ချင်တာတော့ရဲရဲဘာမှကြောက်ဘူးကိုယ်တိုင်လုံးပါကိုယ်လည်းလို့ဆိုလို့ဒူးကွဲလို့ဝီချဲစီးလိုက်ရတလားဟိုမှာဥစတိနဲ့ရိုက်တော့ကလေဒီနေ့ရိုက်တော့မှဟိုကပါလေအရှင်ကအရှင်ကမှသုံးပွင့်နဲ့အဲ့မှာရဲနောက်ကလူတို့လိုက်ဖမ်းရင်းနဲ့ဝီချဲစီးလိုက်ရတာအရင်အင်တာဗျူးမှာရှိပါတယ်အဲ့လိုတောက်ဖွင့်နေကြီးနဲ့မြောင်းခုံကြရဲ့မြောင်းခုံချလိုက်တာလေအဲ့လိုရဲ့ချင်းလည်းလူကပြော့အာရဲ့ချင်းလားမဟုတ်ဘူးနေကအဲ့လိုမျိုးရွှေရွှေရောင်းတော့မဟုတ်ဘူးတဲ့အဲ့နေ့ခဏကိုအချိုးစားနဲ့အဲ့နေ့စတိုင်နဲ့ဆိုလို့ရှိရင်အမိုက်စာဆိုးကလို့လို့ရှုပ်ချီလို့လို့ပြောရိုက်လို့ရရဲ့တဲ့အဲ့မျိုးကျိုးဆွဲပြီးရိုက်မယ်အဲ့ကျိုးစီရတော့မယ်ဂျမတဖြစ်တွေ့ရတော့ဆက်ကြည့်ရပါဘို့လေဂျမဖြစ်တော့ပါနော်အကောင်ဇမအောင်မြန်မာဇမပြောင်းပြီလောက်ပို့ကုန်မြန်မာဇမဘယ်လိုလဲကာယကာယဖြစ်နေမလဲဆိုတာအဲ့ဆိုင်ပြည့်ပဲဒီလိုမျိုးပါဝါရထွက်လို့ပေါကားဆိုကိုယ်ရေအကုန်လုံးပါရင်းကြနဲ့ကြီးပြင်းလာတာပဲလေနော်ပါရင်းကြကလည်းအခုချိန်လူကြီးအနေနဲ့ပြန်ကြည့်ပေါကားဖြစ်နေတာပဲလေအမှန်တော့ပါရင်းကြကမှကိုယ်ကြီးကပါရင်းကြမို့ဒီစားနိုင်ငံတွေကရိုက်ထားတဲ့ပါရင်းကြကားတွေအများကြီးရှိတယ်တို့ဆိုပိုတော်မှဒီ animation တွေညံ့တာတွေအများကြီးရှိတယ်အဲ့ဆိုကြဘာလို့ပေါကားလို့မပြောလဲအရင်ကြိုက်ခဲ့ကြတာပဲဒါနဲ့ကြီးပြင်းခဲ့ကြတာပဲကို IQ level ညံ့လာတဲ့အချိန်မှာကိုယ့်ရဲ့ဒီဘယ်လိုပြောမလဲဒီနိပညာရေပေါ်ပေါ်နားလည်လာတဲ့ခါမှာဟာဒါကြီးကပေါ်ကားကြီးပါညာဆိုမဲ့ကလေးတွေကတော့ဒါစူပါဟီးရိုးပဲဘဝအတွက်လုံးဝမမေ့နိုင်တဲ့အမတ်တရားကြီးဖြစ်ခဲ့တာပဲအဲ့လို့ဆိုဒါပေါ်ကားလို့ခေါ်လို့မရပါဘူးလက်ခံနိုင်တဲ့အတိုင်းတိုင်းလက်ခံနိုင်တဲ့အလွာမျိုးစုံကိုအတိုက်ပဲမျိုးစုံကိုဒါတားကက်ပစ်ထားတဲ့ကားကြီးပေါ့နော်ဟုတ်ကလေးတွေကိုအခုချိန်မှာ baby ရှက်တူတူကြည့်နေတဲ့လူကိုလည်းဒီလာတော့သားကတော့ပြရပဲကလေးမစိတ်ဝင်စားဘူးအဲ့လိုပဲပေါ့ဟိုလုံးဝ drama အကြီးစားကိုတော့ပြတယ်ပဲကလေးမစိတ်မဝင်စားသူတို့ကြည့်ချင်တာ baby shed တူတူပဲကြည့်ချင်တာလေအဲ့လိုဆိုသူခါနဲ့သူအမှုပညာဆိုတာဟိုတကူရအကောင်းဆုံးဆိုတာယူပဲပြဖို့ထက်လူတိုင်းကြည့်နိုင်တဲ့အမျိုးမတူတဲ့ရတတွေမျိုးစုံပေးဖို့လိုရလိုထားရတာထက်ခေါင်းညင်းရထောက်ခံတယ်နော်ဒီကဘေးရမီတဲ့ကောင်ထောက်ခံတယ်ပြည်သက်တွေကတော့ဘယ်လိုနေလဲမသိဘူးရင်းနှံချောင်းမှာအမှတ်တရဆိုရင်အဲရှူကင်းလတ်လာလေးရင်းနှံချောင်းဆိုတာကိုကြားပူးရင်လေအရန်ပူပြင်းပြီးတော့၆ကက်ဘာမှလာတာပါတာမရှိဘူးပေါ်တော့အဲ့လိုမျိုးလိုထင်တာခဲ့တာပေါ့နော်မရောက်လည်းမရောက်ဘူးဒါမြန်မာနိုင်ငံအလဲပိုင်းအညာဒေတာဆိုတော့အာဟိုမကြီးပင်လာပဲရှိမယ်ပေါ့အဲ့လိုမျိုးကြီးကြားပူးတာပေါ့နော်အမဲတော့ဘဲဟုံးလည်းလှလိုက်တာအများကြီးရှိရတကယ်ဟိုအဲ့မှာလေးဘယ်လိုပြောမလဲနိုင်ငံခြားလို့ထင်ရတဲ့အဲ့လိုတောင်ကြီးကြီးဘူးကြီးတွေအဲ့လိုများကြီးပါတော့ရိုက်ထားတာရှိတယ်အရန်လာတယ်သူကလည်းရန်လာတယ်ပြီးရင်သူ့ရဲ့ဟိုတမားရောက်ပြန်ကြည့်ရင်ရောအခုလက်ရှိရောနိုင်ငံအတွက်အကျိုးပြုနေတဲ့နေရာတစ်ခုပေါ့နော်ကျေးဇူးပေးတဲ့အားလုံးချစ်ပါတယ်အားလုံးကလည်းပြန်ချစ်ချင်လဲချစ်ပါမချစ်လဲချစ်ပါလို့ပြောချင်ပါတယ်ရှင်
်ပါ